င်းကြီးတို့ကြီးဒီနေ့ကတော့ဂျပန်နိုင်ငံကတရေပြူတွေပဲကြီးကျယ်မာတယ်ဆိုပြီးတော့ကွန်မန့်မှန်မှန်ထားကြတဲ့သူတွေအတွက်ဂျပန်နိုင်ငံကနေမှရိုက်ကူးမိထားတဲ့တရေပြူတွေများအပိုင်းနှစ်ကိုတင်ဆက်ပေးရမှာဖြစ်ပါတယ်။ဒီနေ့အပိုင်းနှစ်မှာဘယ်လိုမျိုးထိတ်လန့်ကြောက်ရွံ့မှာတရေပုံရိပ်တင်ပါမလဲဆိုတာကိုတော့ကျွန်မနဲ့အတူတူကြည့်လိုက်ကြရအောင်နော်။ဗီဒီယိုမကြည့်ခင်တခုတတိပေးချင်တာကကြောက်တက်တဲ့စုဆိုလို့ရှိရင်တော့ဒီဗီဒီယိုတယောက်တည်းမကြည့်ဘူးပဲ။ပြောချင်ပါတယ်နမတ်ကြီး Ghost Attack in Japan House ပါစားတင်လာတဲ့ video လေးကတော့ Japan တရေရီမှာရောက်တော့ကြောက်စရာကောင်းလေးဆိုတာကိုပြောပြပေးနိုင်မယ့် video လေးတစ်ပုဒ်ပဲဖြစ်ပါတယ်ဒီထဲမှာတော့လူတစ်ယောက်ကသူ့ရဲ့အိမ်မှာ video တွေရတယ်လို့လာမှမသူပုံနေတဲ့လူကလန့်လို့အိမ်ထဲမှာလိုက်ပြီးရှာခွေကြည့်ရှုနေခဲ့ပါတယ်ကြည့်ရတာသူတစ်ယောက်ထင်းနေတဲ့ပုံပဲနည်းနည်းလေးကြောက်နေတဲ့ပုံပဲရှင့်အဲ့ဒီလိုသူရှာခွေနေရင်လည်းဘာဆက်ဖြစ်မလဲညလုံးညလုံးတော့ဆက်ကြည့်လိုက်ကြရအောင်နော်အဲ့တော့မောင်မဲနေအချိန်ညာဘက်တွေဟိုဟိုချောက်ပြီးဒီချောက်ပြီးဓမီနဲ့မထိုးရဲဘူး။ဟောတော့တကြနေဘွားကနေပေါ်လိုက်လို့ရှင်နေလူကတခါရဲအသက်ထွက်သွားမှကြောက်လို့မလို့နဲ့ပြီ။သူကတော့ကြောက်လည်းမကြောက်ဘူး။ကိုလျှောက်ထုံးနေ။ပို့ရင်လည်းဆောင်ရမှာကိုကတော့မထိုးရဲဘူး။ဒီလုံးကလည်းပို့တယ်ဟဲ့ဘယ်နေရာနေပေါ်လာမလဲမသိဘူးဘယ်နေရာနေပေါ်လာမလဲမသိဘူးအာဟုတ်တယ်အာလုံးမြင်လိုက်ကြတဲ့အချိန်မှာတရေမားကသူ့ကိုတိုက်ခိုက်တယ်လို့ဖြစ်သွားခဲ့တာပါအဲ့ဒီနောက်တော့အဲ့ဒီလူဘာဖြစ်သွားလဲဆိုတာတော့တေချာမသိပေမယ့်ကင်မရာကဘေးကိုပြုတ်ကျသွားပြီးရိုင်းမိချားတဲ့အချိန်မှာတော့တရေသားနှစ်ယောက်ဖြစ်နေရကိုထူးဆန်းစွာပဲတွေ့လိုက်ရပါတယ်။ကြည့်ရတာတော့အမေနဲ့သားချင်းပါတယ်။တော်တော်လေးရောကြောက်စရာကောင်းလာပါတယ်။ဒါနဲ့ပိသက်ကြီးတို့ရောဘလို့မြင်ပါတယ်ရှင်။သူမြင်လိုက်ရတာကတကယ်ပဲတရေလား။ဒါမဟုတ်ရင်လောက်ကျဖန်ကြီးချတာများလား။တော်တော်လေးရောစိတ်ဝင်စားစရာကောင်းလာပါတယ်ရှင်။အညီရောရာမင်းရောမင်းရော Terrible Illusion အခုပြတ်တပြီးမေးဗီဒီယိုထဲမှာတော့စုံနေတဲ့တွေကညင်းခံပြီးတော့အမတ်တရဗီဒီယိုလေးတွေရိုက်ကူးဖို့အတွက်မျိုးစင်အမြင်ကြီးတစ်ခုပေါ်ကိုတက်သွားခဲ့ပါတယ်။ကောင်လေးကတော့ကင်မရာကိုကင်ထားတဲ့ကောင်မလေးကလေးညင်းခံပြီးရှူရင်းလှပကိုခန်းစားနေရပုံ။အဲ့ဒီအချိန်မှာပဲကောင်မလေးကငါအောက်မှာတခုခုမြင်လိုက်တယ်လို့ပြောလိုက်ပါတယ်။ဒါနေကြီးကြောင့်ပြောတော့ကောင်လေးကတကယ်လားတဲ့။ကောင်လေးကအဲ့လိုပြောပြီးတော့ကောင်မလေးကြည့်နေတဲ့အောက်ဖက်ကိုသူကငုံကြည့်လိုက်ပါတယ်။ဒါပေမဲ့ဘာကူမှမတွေ့ရပါဘူး။ကဲဗီယိုလင်ရဲ့ဘယ်နေရာမှာဘယ်လိုမျိုးခြောက်ခြားစရာတွေကြုံရမလဲဆိုတာအတူတူဆက်ကြည့်လိုက်ကြရအောင်။အာမိုက်ခ်ဖာ။ဒီသေးရနေကင်းကြောင်တော်ကြီးခြောက်လာမှထင်တယ်ရဲ့။Michael. Michael. ကမလေးပြောက်သွားပြီ။ဒါကမလေးမရှိတော့။ Michael. Michael. ကမလေးတူကမလေးမရှိဘူး။ Michael. Michael. အခုခုံချသွားတယ်။ဟမ်။ဒီမှာညံ့ပေါ်လာတယ်မင်း။ဟမ်။ Yes. ပရိသတ်တို့အားလုံးပဲမြင်လိုက်ကြလားရှင့်။သူကောင်မလေးကိုအောက်မှာလဲကြနေရကိုတွေးလိုက်ရပြီးတော့လမ်းဖြတ်ပြီးဘေးဘက်ကိုလည်းနှိမ့်ကြည့်လိုက်ရောကောင်မလေးကိုအပေါ်မှာပြန်တွေးလိုက်ရတာပါ။ဘာဖြစ်ကြပါလဲ။တတော်လေးကိုစက်သိမ်းချစရာကောင်းလာပါလိမ့်။ပထမတစ်ခါပက်ကြီးတုန်းကကွာအဲ့ကောင်မလေးကောင်မလေးနာမည်ခေါ်ပြီးပက်ကြီးတုန်းကကောင်မလေးကဘဲပြောင်နေမှမသိဘူး။ခုမှနောက်တစ်ခါမှတက်ခါလာဆိုတာ။ဒါကတော့သူမသိလိုက်တာတခုရှိနေပါသေးရဲ့။အဲ့ဒါကဘာလေးဆိုတာဗီယိုလေးကိုနှီးပြီးတော့အတူတူထည့်ကြည့်လိုက်ကြရအောင်။ကြာကတော့သူ့ကောင်မလေးမပြောက်သွားခင်အချိန်မှာဖြစ်ခနေရိုက်ကူးမိချတာပါအာလုံးမေးတွေးလိုက်ကြမယ်ချင်ပါရင်ကောင်မလေးကအောက်ကိုခုံချသွားတာရှင့်ကောင်လေးကတော့ဓာကိုရိုက်ကူးမိချတာကိုမသိလိုက်ပေနဲ့ကောင်မလေးကိုအောက်ဆင်းသွားတာလားလို့ထင်ပြီးတော့လေကားကိုပါကြည့်လိုက်သေးရပါအဲ့ဆိုဒီကတူးဆန်းပြီးတော့ကောင်မလေးကစရာကောင်းလာပါတယ်ရှင်နံပါတ်3 Hold the Lead အခုနောက်ထပ်ပြသပြီးမယ်ဗီဒီယိုလေးရဲ့မှာတော့ဇွန်နေတဲ့ကအစာအုပ်အမြင့်တစ်ခုပေါ်ကိုတက်ပြီးတော့လေးညင်းခံရင်ကောင်လေးကကင်မရာကိုကင်ကောင်မလေးကိုဓာတ်ပုံဗီဒီယိုလေးတွေရိုက်ပေးလို့နေပါတယ်အ
အလို့ရိုက်နေရင်လည်းဘယ်လိုတော့ကြောက်စီရကောင်းတာတွေဖြစ်သွားမလဲအတူတူကြည့်လိုက်ကြရအောင်ဟာလေဒါလည်းလေကအမြင့်ပါပဲနောက်ကအော်သူကောင်မလေးသူကောင်မလေးအရင်ဖိုင်းနေဆိုတရေမြန်လာလို့လက်ဝါနောက်ပါနောက်ပါခဏကောင်မလေးနောက်ပါကောင်မလေးအာလက်တိလက်တိအားလုံးမေးမြင်လိုက်ကြလားရှင်ကောင်မလေးကိုလှေကားမှရက်ခိုင်းပြီးဓာတ်ပုံနဲ့ဗီယိုရိုက်ကူးပေးနေတော့ကောင်မလေးရဲ့ truck ကိုနောက်ကနေတရေမတယောက်ကလာကင်ချတာပါဇမင်းဖိုင်းလိုက်နေကောင်လေးဟာတွေ့တွေ့ချင်းမေးထိတ်လန့်သွားပြီးတော့ပြရာခက်သွားခဲ့ပါတယ်ဒါပေမဲ့ကောင်မလေးကတော့မသိရှာပါဘူးအဲ့လိုဖြစ်ပြီးရဲ့နောက်မှာတော့အခုလိုမျိုးကောင်လေးရဲ့ခြေကိုလက်တစ်ဖက်ကလာကင်ထားတာကိုဘရီဒိုအန်အော်ဖွဲ့တွေ့မြင်ရမှာပါဒါပေမဲ့အဲ့လိုဖြစ်တာကိုတော့ကောင်လေးကသတိမချမိခဲ့ပါဘူးဘာကြောင့်လဲဆိုတော့အဲ့ဒါကကင်မရာကိုအောက်ဖက်ကိုခဏတစ်ပြုံးလှည့်မိရင်းနဲ့ဘရိုဆာရိုက်ကူးမိတော့တာမို့လို့ပါသူကအဲ့လိုရိုက်ကူးမိတာကိုမသိလိုက်ပါဘူးနောက်မှပြန်ကြည့်တော့မှသိရတာပါဘရီဒိုအားလုံးဘယ်လိုလဲရှင့်တော်တော်လေးတော့ကြောချမ်းဖွေရအောင်လှပါရဲနော်။နံပါတ်၄ Final Corps in the Tank အခုနောက်ထပ်ဗီဒီယိုလေးကတော့တောထဲမှာဖြစ်ပွားခဲ့တဲ့အဖြစ်အပျက်လေးတစ်ခုပါ။ဒီထဲမှာတော့လူနှစ်ယောက်ကအပုံနဲ့လူမျိုးအယံကိုနယ်နေတဲ့အကျွတ်နယ်နေတဲ့လမ်းကြောင်းအတိုင်းလာရင်းနဲ့သူတို့ကတဲတစ်ခုကိုတွေ့ခဲ့ပါတယ်။အဲ့ဒါနဲ့သူတို့နှစ်ယောက်လည်းကြောက်ကြောက်နဲ့မေးခွန်းကြည့်လိုက်မေးခွန်းကြည့်လိုက်ဆိုပြီးတော့ရင်းခုန်နေကြပါတယ်။တောထဲမှာတဲသူကလည်းသူဂျိုင်းမေးနောက်ဆုံးမှတော့သူတို့တွေကတဲမှာတောထဲမှာတဲကြည့်လိုက်ပါတယ်။ဘာဆက်ဖြစ်မလဲဆိုတာအတူတူကြည့်လိုက်ကြရအောင်အဲ့တော့ဝါးနဲ့ပေါ်လာမယ်နော်အာပိုပြီးနှလုံးရောဂါရသေးရောမကြီးဆုံးမဖြစ်လဲဆိုခဏမဖွဲ့အောင်ကောင်မလေးကောင်မလေးကောင်မလေးပေါင်ကြီးထင်တယ်နော်ပေါင်ကြီးထင်တယ်နော်ဘယ်ကတော့စင်ဒရစ်နဲ့စတဲ့ဟမ်ဟုတ်တယ်စတဲ့ဆောကျေစစုံဘာတို့ရောက်နေရမယ်ဘာတဲ့ကောင်ကောင်ကြီးပေါင်ကြီးမြင်လိုက်တယ်ပေါင်အာနားလေဆာမကြီးရပါရဲ့တူးစောမောဟကနေတော့ဟိစမျက်နှာကြီးလာလို့ခုနကအဲ့တဲတဲရနေမျက်နှာကြီးလာလို့どこ来てっけ。どうなんねお前。プレデターあろうめ見来じゃらし。で、ガミえ、目なりでててま、カマリちゃんポーズ、庭園まが、ずるこじにえぽんめ。ちゃうしやじのずるもろ吹じえれ。ちまだずるにやま、そういの、撤避みま、あてちゃばべ。ガミろい、ディネビューリーからでらばべし。なおねま、ぶろみょビューリー転せてやめそうだをコメントま、満喜びちゃばお。くてててまばれビューリーや、無縁配信投入してやってんせんをね、ちま、クレディてばれし。け。ကောင်းကြီးတို့ရေနောက်နေ့မှာဒီတဲ့ပုံပုံကောင်းမွန်တဲ့တင်ဆက်မှုနဲ့ပြန်လာခဲ့ပါမယ်အားလုံးပဲဘိုင်ဘိုင်ပါရှင်